အားလုံးပဲမင်္ဂလာပါဒီနေ့ပြသပြီးမှာတော့ပခုံးကြောလက်ပြင်ကြောနောက်ကြောခါတောက်တနေရတယ်ဖြစ်လျှော့စီမယ်ယောဂကျင့်တဲ့လေးပြသပြီးမှာဖြစ်ပါတယ်အခုပြရတဲ့ပုံစံတိုင်းညာလက်လေးစမ်းထုတ်မယ်ဘယ်လက်ကသတောင်စကားနဲ့အားနဲ့ဆွဲမယ်ရှော့လက်တင်လည်းမလုပ်ဘူးသူ့ကိုဆက်စကတ်ထည့်မိပါရှော့ကနေကြရင်ဖြည်းဖြည်းချင်းကွာပြီးရှော့မယ်ပတ်ပြောင်းမယ်ဆွဲမယ်ပြင်းပြင်းဆွဲမယ်အသက်ကိုမအောင်တော့ဘူးအသက်ကိုပုံမှန်ရှူသွင်းရှူထိုးလုပ်နေမယ်ဟုတ်ပြီလက်ကိုဖြည်းဖြည်းချင်းခွာပြီးရှော့ချမယ်10စက္ကန့်ပြည့်ပြီဆိုရင်နော်ဟုတ်ပြီလက်ကိုနောက်မှာပတ်တာကြီးလေးချိန်လိုက်မယ်လေးဦးရှူမယ်ခါအောင်ဆန်းနဲ့ထုတ်တဲ့ချိန်ကျရင်ရှူအကုန်ကန်ချမယ်ကောနာတော့အကုန်ကောပြီးမယ်အောက်ရောက်ရင်အသက်ကိုပုံမှန်ရှူနေမယ်ဆက်လေးပဲရှော့ထားမယ်သူ့ကိုလည်း10စက္ကန့်ထိပ်ပြီးနော်ဟုတ်ပြီချိန်မယ်ဘယ်ချောင်းတစ်စောင်းလေးပြချမယ်ရှော့မယ်ပတ်ပြောင်းရှူထောက်ရှူကန်ကြမယ်အောက်ရောက်တော့ပုံမှန်ရှူသွင်းရှူထိုးလုပ်လိမ့်မယ်ဟုတ်ပြီဖြည်းဖြည်းချင်းပြန်ရှော့မယ်အဲ့ဒီတန်းလေးလေးဘက်လေးတောက်လိုက်မယ်ဒီမှာအေးပုံစံလေးဆွဲတင်မယ်ကိုကိုဆွဲချပြင်းပြင်းဆွဲပြီးချမယ်အဲ့ဒီတန်းလေးပေချီကိုရှေ့လက်ကြတော့ရိုးရိုးလေးပို့လိုက်မယ်ပြီးအနောက်ခြေထောက်ကိုတစ်ဖြောက်တည်းဆန်ထားမယ်ပြီးရင်လက်နှစ်ဖက်လုံးချပြီးတော့တင်းနဲ့ပေါင်ကြောတင်မခွက်ကြောလေးတွေကိုလှုပ်ပြီးခြေပေးမယ်သူ့ကိုကြတော့ကိုနိုင်လန်သူလိုခြေပေးလို့ရပါတယ်စက္ကန့်30မိနစ်ထိပေါ့နော်လက်ထောက်ပြီးတော့ကော်မယ်ပြင်းပြင်းကော်မယ်သူ့ကို10စက္ကန့်ထည့်မိမယ်ဟုတ်ပြီ10စက္ကန့်ပြည့်ပြီဆိုရင်ဖြည်းဖြည်းချင်းပြန်ရှော့မယ်နိုင်တဲ့လူကပေါင်ပေါ်လက်တင်ပြီးကော်လို့လည်းရပါတယ်အနောက်ခြေထောက်လူကိုကွေးမယ်အဲ့ဒီတိုင်းဘယ်လက်ကဘယ်ပေါင်ပေါ်တင်မယ်ညာလက်ကညာခြေကိုကန်ပြီးဘယ်တောင်စစ်ကိုအကုန်ဆန်းထုတ်ပြီးတော့တွန်းမယ်အပြင်းလိုမျိုးခိုးပြီးတွန်းလိုက်နော်အဲ့လိုပုံစံမျိုးတွန်းပြီး10စက္ကန့်ထည့်ပေးမယ်ဟုတ်ပြီပြီးရင်ဖြည်းဖြည်းချင်းပြန်ရှော့မယ်ပြည့်ပြီဆိုရင်ပြီးဒူကြရဲလက်ပြန်ချမယ်အနောက်ခြေထောက်ကိုပြန်တဲပြီးပုံစံလေးဆွဲတင်မယ်ကုတ်ကိုဆွဲပြီးပြင်းပြင်းဖိမယ်ဘက်ပြောင်းမယ်ညာခြေရှေ့လက်ကြတော့အပြားလိုက်လေးပြချအနောက်ခြေထောက်တစ်ဖြောက်တည်းဆွဲချတာမယ်ပြီးရင်ခြေပေးမယ်အဲ့တင်းတဲ့နေရာလေးကိုခန္ဓာကိုယ်ဝေလေးနဲ့ဖိပြီးခြေပေးမယ်ပေါင်ဆိုလဲပေါင်ပေါ့တင်မခွက်ဆိုလဲတင်မခွက်ပါနော်ဟုတ်ပြီပြေးပြီဆိုရင်လက်ထောက်ပြီးကော်မယ်ပြင်းပြင်းကော်မယ်ခန္ဓာကိုယ်မလိမ်စေနဲ့နော်ဟုတ်ပြီပြန်လျှော့မယ်အနောက်ခြေထောက်လေးကိုကွေးမယ်ညာခြေပေါ်ညာလက်တင်မယ်ရှေ့တောင်စစ်ကိုအကုန်ဆန့်ထုတ်ပြီးတွန်းလှည့်မယ်နောက်ကျောကားပါအောင်တွန်းမယ်ပြင်းပြင်းတွန်းမယ်အသက်ကိုမဟုတ်တော့ဘူးအသက်ကိုပုံမှန်ရှူသွင်းရှူထိုးလုပ်နေမယ်ဟုတ်ပြီပြေးပြီဆိုရင်ဖြည်းဖြည်းချင်းပြန်ခွာပြီးလျှော့ချမယ်အားလုံးပဲ level လေးချင်းကြည့်ပါလွယ်လွယ်လေးပါကိုယ်စိတ်နဲ့ပဲချမ်းသာကြပါစေတတ